အစီအစဉ်လာပါပြီ။ Toyota Better ကားတစ်စီး၊ Camry Motorcycle ဆယ်စီး၊ Oppo Phone လုံး30၊ရွှေတမတ်သား50စု၊ငွေကြက်သိန်းစု60စု၊ Yoshiro Product တွေအပါအဝင်7,000ကျော်တန်ဖိုးတောင်းတော့အခုပဲအမည်မပုံတဲ့ဖုန်းနံပါတ်လိပ်စာရေးပြီး Yoshiro ဘုံနဲ့ထည့်ဆက်လိုက်ရအောင်။ထတူစားမှုလေးဟုတ်ရှိပါတယ်မဘာလို့လဲဆိုတော့အခုချိန်အထိကိုအိမ်အောင်မပြုတ်သေးပဲနဲ့တမီးအမေနဲ့ဖေကိုပေါ့နော်ဒီလိုမျိုးကိုကနေပြီးတော့အဲ့လိုမျိုးလှုပ်ကြွေးပြုစုနေရတဲ့အတွက်ပေါ့တာကက်ကတော့အဲ့လိုမျိုးအခုချိန်ဒီလူဆိုတာဒီနေ့နဲ့မနေ့ဖြန်အောင်မသိဘူးဘယ်နေ့သွားရမလဲကိုရင်သွားရမလားအမေဖေတွေပဲအရင်သွားရမလားဆိုတော့မသိသေးဘူးဆိုတော့အဲ့လိုမျိုးတာကက်ရလို့တော့မရှိဘူးဒီနေ့အတွက်ကတော့ဒီနေ့တာကက်ပဲမှညီမလေးရဲ့ခရယူချက်ကမနေ့ဖြန်အတွက်ကိုမနေ့ဖြန်ကိုနောက်နေ့မှပဲတွေးမယ်အတိတ်ကိုလည်းပြန်မတွေးဘူးဒီနေ့တာကက်ကိုဒီနေ့အကောင်းဆုံးဖြစ်အောင်ကိုဘယ်လိုမျိုးကိုကိုကုံဆောင်ရမလဲအဲ့ဒါပဲတွေးပါတယ်မဟုတ်မဟုတ်တယ်မရပစ္စုပန်ကိုပဲလက်ကင်ထားတယ်ဘာလို့လဲဆိုတော့အနာဂတ်ဆိုတာကြုံမမြင်နိုင်တဲ့အရာဖြစ်နေတဲ့အတွက်ဘာဝမကတော့မတွေးထားအောင်ပါကိုအတိကအခုလက်ရှိမှာပဲကိုအတက်နိုင်ဆုံးစူးစမ်းပြီးတော့အကောင်းဆုံးပေါ့နော်လုတ်သွားမယ်လို့စဉ်းစားထားပါတယ်မမအာဟုတ်တယ်မမမိကတော့အရင်ဖြစ်စေချင်တယ်ပေါ့တမီးတို့လေလက်ချင်းဆိုတာတွေကအစသူအမြဲတမ်းအောက်ကနေကြည့်ရဲအဲ့လိုမျိုး तू တကယ် तू အဆင်ပြေနေပြီဆိုတော့ तू အရေးချင်နေကိုညီမလေးကအမြဲတမ်းကြည့်ရဲသူအဲအောက်မှာအဆင်ပြေနေလားအဆင်ပြေနေလို့ဆိုလို့ရှိရင်အဲ့လိုရုပ်ကလေးရတမျိုးအဆင်မပြေဘူးဆိုလို့ရှိရင်အဲ့လိုဖြစ်နေအရုပ်ကလေးရတမျိုးဆိုတော့အဲ့လိုမျိုးကြည့်လို့ကိုကအသားမိချင်းဆိုမျက်လုံးကွန်တက်အဆက်တွေကအများကြီးရှိနေမှာရယ်ဘယ်လိုပြောရမလဲဆိုအဲမမေအဆင်ပြေလားဆိုအဲပြေတယ်ဆိုရတယ်ပေါ့အဲအဲ့လိုမျိုးမှာအဲ့လိုမျိုးကြတော့မမေက control ရယ်လို့တော့အရေးကြီးတော့မပြေဘူးဒါပေမဲ့အရန်တော့စိတ်ပူတတ်တယ်ဘာဖြစ်လို့လဲဆိုတော့မမေမရှိတဲ့အချိန်မှာမမေပြင်းမနာမှာတချင်းသွားဆုံနေတဲ့အချိန်မှာအကိုကြီးကဆုံးသွားရတယ်မာရယ်သူမရှိလို့အဲ့လိုဖြစ်ရတာဆိုတော့အတွင်းမျိုးကသူ့ကောင်းထဲမှာအရန်ရောက်နေတော့အဲ့လိုမျိုးသူ့တမီးလှဲကြလို့ရှိရင်နောက်မျိုးတမီးမိန်းကလေးဖြစ်တာအကြောင်းလည်းပါတယ်အဲ့လိုမျိုးသူ့တမီးကြလို့ရှိရင်သူကအရေးစိုးရင်လွန်သွားအောင်အဲ့လိုမျိုးစိုးရင်လွန်ပြီးတော့ပဲမာရယ်အခုချိန်ဒီအပြိုကြီးဖြစ်နေတာပဲကြည့်ပါတော့ဘာပြန်ပြောလဲဆိုတော့ဟဲ့ငါအိမ်တင်နေလောက်လိုက်တယ်ဆိုပြောတယ်အဲ့လိုပါပဲမာပြောတယ်အဲဗာလဲဟိုကိုချစ်ရတဲ့ကိုအမတွေရဲ့ပုံနဲ့ကိုလေးစားရတဲ့အမေတွေအမတွေပုံနဲ့ကိုပြောကိုချစ်ရတဲ့တငယ်ချင်းပုံနဲ့လို့ပြရတော့ကိုကတော့စိတ်ချမ်းသာတယ်ပြောတယ်အဲ့လိုမျိုးပေါ့နော်မရဲ့အဲ့လိုမျိုးဟိုအဲ့ဒါကိုပဲအပြေရပေါ့နော်ချစ်ပရိသတ်တွေကအားပေးကြရဲဆိုတော့ညီမလေးလည်းမထင်ထားဘူးပေါ့နော်အဲ့ဒါကြောင့်အရင်ကလည်းကျေးဇူးတင်ပါတယ်မရဲ့ဟုတ်ဘလို့ခံစားရလဲဆိုတော့မမေကအခုအချိန်အထိကိုပေါ့နော်လိုက်ပြီးတော့အဲ့လိုမျိုးခလေးလေးလိုမျိုးပဲလိုက်ပြီးတော့လှုပ်ပင်းနေရတဲ့အတွက်ပေါ့နော်အော်အရန်ကိုကန်ကောင်းတယ်လို့ခေါ်ပါတယ်အဲ့လိုမျိုးပေါ့ဒီကိုကဒီအရွယ်အထိကိုအမေတက်ရှိထေရှားရှိနေတဲ့အတွက်ပေါ့မမရဲ့ဟိုကိုအနေနဲ့အရန်ကန်ကောင်းတယ်လို့ထင်တယ်မမအားကြောင့်အမေရှိတုန်းလေးတော့တမိုးထားပြီးတော့အမေနဲ့ဖင်နဲ့ပျော်ပျော်ရွှင်ရွှင်နေကျင်သေးတယ်မမ